အားလုံးပဲမင်္ဂလာပါခင်ဗျာသတင်းနဲ့ဟာသအစီအစဉ်ကနေပြန်လည်ကြိုဆိုလိုက်ပါရစေဒီကနေ့ညပိုင်းရဲ့သတင်းတွေကိုတော့ကျွန်တော်ဝေယံနဲ့အတူမမမိုးကတာဝန်ယူတင်ဆက်ပေးမှာပါခင်ဗျာပထမဆုံးသတင်းတစ်ပုဒ်အနေနဲ့ကရင်မျိုးသားစည်းရုံး KNU ဖားပုံခရိုင်မှာဩဂတ်လအတွင်းတိုက်ပွဲတွေမှာစစ်ရှုံးကောင်စီတပ်ဘက်က35ဦးသေဆုံးခဲ့ကြောင်း KNU ဗဟိုကဒီကနေ့စက်တင်ဘာလ6ရက်နေ့မှာသတင်းထုတ်ပြန်ထားပါတယ်။ဖားပုံခရိုင်အတွင်းလက်စင်တိုက်ပွဲအခြေအနေတွေကိုအသေးစိတ်ထုတ်ပြန်လေးရှိရာဩဂတ်လ1ရက်ကနေ31ရက်အထိကရင်မျိုးသားလွတ်မြောက်ရေးတပ်မတော် KNL ကရင်မျိုးသားကာကွယ်ရေးတပ်ဖွဲ့ KNDO တော်လှန်ရေးပေါင်းတပ်ဖွဲ့တွေနဲ့အနာသိစစ်ကောင်စီတပ်ကြားတိုက်ပွဲတွေဖြစ်ပွားမှုကိုအတိပေးခဲ့တာလည်းဖြစ်ပါတယ်။ဩဂတ်လအတွင်း KNL ပူးပေါင်းတက်တဲ့စစ်ရှုံးကောင်စီတပ်အကြမ်းမှာတိုက်ပွဲပေါင်း115ကြိမ်ဖြစ်ပွားခဲ့ရမှာစစ်ရှုံးကောင်စီတပ်က35ဦးသေဆုံးက73ဦးဒဏ်ရာရရှိတယ်လို့ဖော်ပြထားပါတယ်။တိုက်ပွဲတွေအတွင်းမှာအနာသိကျန်းဖက်စစ်ရှုံးကောင်စီတပ်ဘက်ကလေကြောင်းကိုအသုံးပြုပြီးတိုက်ခိုက်ခဲ့တာတွေရှိပေမဲ့ပူးပေါင်းတက်တဲ့ဘက်ကတော့ထိခိုက်သေဆုံးတာမရှိဘူးလို့ KNU ဗဟိုကအတိပေးပါတယ်ခင်ဗျာ။ဖားပေါ်ခရိုင်မှာရှိတဲ့စစ်ရှုံးကောင်စီရှေ့တန်းတပ်တွေကိုမြေပြင်ကနေရိတ်ခါပေးပို့နိုင်တာမရှိတဲ့အတွက်လေကြောင်းကိုသာအဓိကထားပြီးတော့ရိတ်ခါတွေပေးပို့နေတယ်လို့လည်းထုတ်ပြန်ပြောဆိုထားပါတယ်စစ်ကောင်စီတပ်ကသူတို့ရဲ့ဗျူဟာစခန်းမှာအဲ့ဒီမှာပဲစုနေကြတယ်ဒီဘက်ကကဲနယ်လီနဲ့ပူးပေါင်းတပ်တွေအနေနဲ့ကသူတို့လမ်းကြောင်းတွေကိုဖြတ်တောက်ထားပြီးပိတ်ဆို့ထားတာပေါ့စစ်ကောင်စီတပ်ကတော့သူတို့စခန်းမှာအဲ့ဒီမှာနေပြီးရိတ်ခါတို့ဘာတို့သူတို့ရဲ့ကြံတဲ့လိုအပ်တဲ့ဟာတွေကြတော့အထက်ကနေလေရင်ပြန်နဲ့လာပြီးတော့ချပေးတာပဲရှိတယ်။ချင်းလင်တက်အနေနဲ့ကတော့သူတို့လာပြီးပေးဖို့ပြစ်ကူပေးဖို့သူတို့လာလို့မရဘူး။စစ်ကူပြစ်ကူကတော့လေရင်ပြန်နဲ့လာပြီးတော့လိုအပ်တဲ့အခါပြစ်ကူပေးတာပဲရှိတယ်။အခုလောလောဆယ်ကတော့မိုးကလည်းရွာတော့ဒီဘက်ကနေပြီးတော့သူတို့စခန်းကိုတတ်တာတော့ဘာလို့မရှိသေးဘူး။ဝိုင်းပြီးတော့ပိတ်ဆို့ထားတာပဲရှိတယ်လို့ကင်းနယ်လီပြောဆိုခွင့်ရှိသူဗိုလ်မှူးကြီးစောကလေတူကပြောပြထားပါတယ်ခင်ဗျာ။ကိုကေကေကိုတိုင်ညိုဟေးတရင်နဲ့ဟာတအစီအစဉ်ကိုမတင်ဆက်တာတော့ကြာပြီပေါ့ဗျာနော်ဟုတ်ကဲ့အဲခင်ဗျားတို့ကျွန်တော်တို့လူရှင်တော်ဝတ်စုံမိုးဝတ်တာလည်းကြာပြီကြားလားရှိပြီဗျာမိုးဝတ်တာဒါပေမဲ့အခုကျတော့လိုအပ်လာပြီတရင်နဲ့ဟာတကိုလည်းပြည်သူတွေကမေးနေပြီပေါ့နော်မေးနေကြပြီဟုတ်ကျွန်တော်တို့မှာတခြားအလုပ်တွေရောကမ်ပိန်းကိစ္စလေးတွေရောတခြားကျွန်တော်တို့ဒေါ်လာရေးတောင်းဝင်လေးတွေရောယူရတဲ့အခါမှာဖြော်ပြရေးကိုတော့ကျွန်တော်တို့ညီကိုတွေအတက်နိုင်ဆုံးတော့ကြိုးစားပေမဲ့ဒီဘက်မှာတော့အလုပ်တွေကြက်တဲ့အခါမှာနည်းသွားတယ်ပေါ့ဟုတ်ကဲ့ဒါပေမဲ့ဒီကနေ့တော့တင်ဆက်ကြပါစို့တရင်နဲ့ဟာတကိုအဲ့တော့ဥစ္စာဗလာမှာတော့ကိုဝေရန်ကြီးတင်ဆက်သွားတဲ့ KNU ကထုတ်ပြန်ထားတဲ့သတင်းခွေးအလောင်း35လောင်းပေါ့။ဟာဘောကဟုတ်ကဲ့35កောင်သေးတဲ့သတင်းကိုဥစ္စာဗလာမှာကြားသိပြီးသွားပြီဖြစ်ပါလေ။ပြီးပါပြီ။ဆက်လက်ပြီးကျွန်တော်တို့ဒီနေ့သတင်းနဲ့ဟာတအစီအစဉ်မှာပါဝင်လာတာကတော့ကျွန်တော်တို့ရှေ့မှာလည်းနေ့လည်ခင်းသတင်းတို့နောက်ပိုင်းဆိုလို့ရှိရင်တော့ကျွန်တော်တို့အရသမြတော်လိုင်းရေးသတင်းတွေကိုကျွန်တော်တို့နေ့လည်ခင်းသတင်းရောညနေခင်းသတင်းတွေရောညပိုင်းသတင်းတွေရောပေါ့တင်ဆက်ပေးပါမယ်။မမှုမှုပေါ့နော်။ဟုတ်ကဲ့။အခုကတော့ကိုဝေရန်ကနေတဆင့်သတင်းနဲ့ပတ်သက်တဲ့ပညာရပ်တွေကိုသင်ကြားနေရတဲ့အချိန်ဖြစ်တဲ့အတွက်သူ့မှာလည်းစူးစမ်းပြီးတင်ဆက်နေရတယ်။ဟုတ်ကဲ့ခင်ဗျာ။အဲ့တော့မမမို့ကနေပြီးတော့သတင်းနဲ့ဟာသအစည်းအဝေးမှာဘလို့သတင်းတွေနဲ့တင်ဆက်ပေးဦးမလဲဆိုတာရှုစားရင်းနဲ့ကျွန်တော်တို့ဟာသတွေကိုနောက်ပိုင်းမှဖြောပြပေးရစီခင်ဗျာ။စစ်ရှုံးကောင်စီရဲ့လေကြောင်းတိုက်ခိုက်မှုအကြောင်းကိုဆက်ပြီးပြောပြချင်ပါတယ်။မြိုင်မြို့နယ်နဲ့နထိုးကြီးမြို့နယ်တို့မှာစစ်ရှုံးကောင်စီရဲ့လေကြောင်းတိုက်ခိုက်မှုကြောင့်ကလေးငယ်တအူးအပါအဝင်ပြည်သူ၄ဦးသေဆုံးပြီးတအူးဒဏ်ရာရရှိခဲ့ပါတယ်။မကွေးတိုင်းမြိုင်မြို့နယ်လက်ရမကျေးရွာမှာတိုက်ပွဲဖြစ်ပွားမှုမရှိဘဲစစ်ရှုံးကောင်စီကတိုက်လေရင်နဲ့ဘုံကျဲတိုက်ခိုက်ခဲ့ရာကလေးငယ်တအူးအပါဝင်ပြည်သူလေးဦးသေဆုံးခဲ့ကြောင်းသိရပါတယ်။ဒီကနေ့မွန်းတက်12:59မိနစ်အချိန်လောက်ကပြစ်ခတ်မှုဖြစ်ခဲ့တာပါ။ဒီအကြောင်းကိုပြည်သူတို့ပြောပြတာကအထကစာတင်ကြောင်းနဲ့ပတ်ချလေကိုတိုက်လေရင်နဲ့ပစ်သွားတာဗျ။ကလေးတအူးတေတယ်နောက်ထပ်တအူးလည်းတေတယ်တေတာစုစုပေါင်း၄ယောက်ရှိသွားပြီအသေးစိတ်အခြေအနေကိုတော့မသိရသေးဘူးဘာတိုက်ပွဲမှမရှိဘူးအကြောင်းမဲ့တတ်တတ်ဘုံလာကျဲတာလို့ဖြစ်စဉ်ကိုသူကရှင်းပြပါတယ်အလားတူနထိုးကြီးမြို့နယ်စုရီကုန်းကျေးရွာနယ်ဖလန်ကုန်းကျေးရွာတွေမှာလည်းတိုက်ပွဲဖြစ်ပွားမှုမရှိဘဲစစ်တပ်ကလေကြောင်းနဲ့ဘုံကျဲတိုက်ခိုက်ခဲ့ရာပြည်သူတအူးထိခိုက်ဒဏ်ရာရရှိပြီးနေအိမ်တစ်လုံးထပ်မနေပျက်စီးခဲ့တယ်လို့သိရပါတယ်ယမန်နေ့
စက်တင်ဘာလ5ရက်နေ့ညနေ 9:30 မိနစ် 30 အချိန်မှာလဲနှထိုးကြီးမြို့နယ်စူရီကုန်းကျေးရွာမှာတိုက်ပွဲဖြစ်ပွားမှုမရှိဘဲစစ်ကောင်စီတပ်က Jet Fighter နဲ့ဘုံးဒီ6လုံးကျဲချတိုက်ခိုက်ခဲ့ရာနေအိမ်3လုံးပျက်စီးခဲ့ကြောင်းသိရပါတယ်ရှင်။ကိုကဲကဲရေကိုတန်းညော်ရေအမြင်ရတွေ့ရကြားရတဲ့အတိုင်းပါပဲနော်စစ်ကောင်စီရဲ့စစ်ရှုံးကောင်စီပေါ့အာနာယူတွေရဲ့ပြည်သူပေါ်ရက်ဆက်ကြမ်းကြုတ်ရုတ်မာတဲ့လေရင်နဲ့ပြည်သူတွေကိုအနိုင်ကျင့်ရက်ဆက်တဲ့တည်င်းပေါ့ဗျာဟုတ်ကဲ့ကြားတာခင်ဗျားတို့ကျွန်တော်တို့ရင်ထဲမှာတော့တော်တော်မကောင်းဘူးဗျမနှက်ကလေကျွန်တော်နေ့လေကကျွန်တော်တို့ကိုကဲကဲတို့မြေပြင်မှာရှိတဲ့အချိန်ကျွန်တော်တို့လေလေရင်နဲ့၄50ကပေါ့ကျွန်တော်တို့၄50ကလောက်ကြုံဘူးလေလေရင်ကျဲတာတွေကိုကဲကဲကတော့စစ်တိုက်လာတာဆိုတော့အများကြီးကြုံမှုမှာပေါ့နော်ဟုတ်ကဲ့အဲ့တော့တို့ကဲထားလိုက်တော့ပြည်သူတွေကစိတ်နှလုံးမချမ်းမြေ့တဲ့အချိန်ပြည်သူတွေပြောကျင်တဲ့စကားတွေကိုလူပညာသမားကဗစက်ငားနဲ့ပြောပေးရမယ်တင်ဆက်ရမယ်ဗျာအဲ့တော့မင်းနဲ့ငားနဲ့အဲ့လေရင်အကြောင်းနည်းနည်းပြောမယ်ကွာလေရင်အကြောင်းအေးအဲ့တော့မင်းဘာပြောကျင်လဲဘာပြောကျင်လဲကျွန်တော်ဆဲမယ်ဗျာဒီကောင်ကဟာရောဆဲလို့မရဘူးဟာကြည်နေတဲ့တို့အစီအစဉ်တင်ဆက်နေတာကိုကြည်နေတဲ့ထဲမှာကလေးတွေလည်းပါရင်ပါမယ်အမျိုးသမီးတွေပါမယ်လူငယ်တွေပါမယ်ဒါမဲ့ခဏတိတ်ခံခွန့်လို့ဗျာနည်းနည်းစိတ်တားတူသွားလို့ဆဲမယ်ကိုကြီးကျမ်းတော့မယ်ကွာကျမ်းမယ်ကဲစင်ကျမ်းလိုက်မင်းပြောပြောကြီးဆဲတာတော့အစင်မပြေဘူးတော့မင်းတခုနဲ့ပညာသားပါပါလူရှင်တော်ပညာနဲ့ဆဲဩလူရှင်တော်ပညာနဲ့ဆဲရအေးရတယ်ဗျာဘလို့ဆဲရဆဲရအဲ့ဒါဆိုလို့ရှိရင်ငါမင်းဟိုဂျီးတွေတရတွေအက္ခရာတွေမေးမယ်မေးအဲ့တော့ခဏငါယူလိုက်မယ်လေနဲ့ပတ်သက်တာဆိုလလကိုမေးမယ်လကိုငါမေးမယ်လလလူလူလော့လော်လန်လာလလလူလူလော့လော်လန်လာအဲ့ဒါကိုမေးရလက်တန်းလေနဲ့ပတ်သက်တာရောစစ်ကောင်စီနဲ့ပတ်သက်တာရောပေါအောင်ပြောပေါအောင်ဆဲမယ်တကယ်ကြမ်းပြီပေါ့ဩကြမ်းပြီကဲစင်ဟုတ်ကိုမေးကဲအဲ့ဆိုရင်လလလူလူလော့လော်လန်လာရေလလာလေရင်နဲ့ပြည်သူလူထုကိုလာလာပြစ်နေတဲ့ဟဲ့လာလာပြစ်နေတယ်ဆိုတော့လမပါဘူးနော်လာမယ်လေခဏဆောင်မလို့နဲ့ဩအေးပြီပြည်သူလူထုကိုလေရင်နဲ့လာလာပြစ်နေတယ်အဲ့လေရင်မှုတွေကိုလေရင်မောင်းတဲ့ကောင်တွေလေရင်မောင်းတဲ့ကောင်တွေတခေါက်မှပြောခြင်းတယ်ဘာပြောမှာနှမိုးလနှမိုးလဆိုတော့လာလဲပါတယ်လာလဲပါတယ်ဒီကောင်တွေဆဲပြီးသားလဲဆဲပြီးသားလဲဖြစ်တယ်အေးဘယ်ပြန်ပြောခြင်းလာရင်လာလေရင်နဲ့ပြည်အပြည်သူလူတို့လင်းနဲ့ပြင့်နေတဲ့လင်းမှုတွေအေးတခုံးမပြောချင်တာဗာပြောမှာနှစ်မိုးလဟာမိုက်တယ်ဗျာလပါလေလပါလေအေးလာရီလာလာရီချာလာလာရီချာလာလေရင်နဲ့လာလာပြီးတော့ပြည်သူမှပြည်သူလူတို့ကအကုန်လုံးရှင်းသမျှလူတွေအကုန်တိမ်ကြုံပစ်တဲ့အဲ့ဒီလေရင်မှုတွေအကုန်လုံးနှစ်မိုးလဩလေနဲ့လာလာပစ်တဲ့လာလာပစ်တဲ့ကောင်တွေတခုံးမပြောမှာနှစ်မိုးလအေးလာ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 ပစ်အေးပါတယ်เออ solution แท้ๆมีมั้ยมีเออลายตะช้างวินลุปี่ตุชีอ่ะอานาลุปี่ตุชีอ่ะซี้เซ็งองค์สาดิลุหึไอ้ลุเนี่ยสึกกองนี้ตะไตโหนโมล่ะนโมล่ะลายล่ะจ้ามีแก้เซ็งลาลาลุลาเออลุลุเอหึลุแม่แม่คลีอ่ะอสะคนเนี่ยต้าตะมีอาลงไส้ทุกข์ไปนี่แหละสึกกองนี้อกုံลงနမောလနမောလာလိုက်လာကျမ်းပြီလို့ပြောတာပဲလာလာအဲလာလာလူလူအဲလော့လော့အေးပြည်သူတွေစီလုံးကြတော့ပြည်သူတွေအားလုံးကြိုးစားလော့အေးအနုပညာသမားတွေအနုပညာနဲ့တိုက်ကြလော့အာတဲစင်ကျမ်းပြီဟာကျမ်းလိုက်လာအဲလာလာလူလူလော့လော့မင်းအောင်လိုက်မျက်နှာမင်းဟိုလော့မပါဘူးလေပါတယ်မင်းအောင်လိုက်မျက်နှာမှာလော်ပါတယ်ကိုကြီးလော်မေးတာလေအဲလော်လေမင်းအောင်လိုက်မျက်နှာလော်တော်ပေါက်ပြီကျောင်းမျက်နှာမှာလော်ပါတယ်လော်ပါတယ်အေးလာလာလော်နဲ့အတူနေလော်လော်ဟာကဲစင်ကျမ်းလိုက်ကျမ်းပြီကဲစင်အဲလာလာလူလူလော်လော်လန်တည်င်းနေကိုလန်ကျုပ်ပြီးတော့လောက်ကြံပြောတဲ့ဇော်မဲလုံးနမိုးလာဟာဇော်မဲလုံးနဲ့နမိုးလာပဲလားကျမ်းပြီကဲစင်လာလာလူလူလော့လော်လန်လာလာဟမ်ဒီစစ်ကောင်စီနဲ့ပတ်သက်တဲ့အကုံလုံးဟမ်အယုဒ္ဓမာတွေအကုံလုံးအကုံလုံးငရဲပြီလာဟောငရဲပြီလာမှာအဲငရဲပြီလာမှာအဲ့ချိန်မှာငရဲမင်းရဲ့တခုံးပဲပြောမှာဘာပြောမှာနှမိုးလာချင်းမီနယ်ဘက်ကတရင်တွေကိုဆက်ပြီးတော့ပြောပြခြင်းပါခင်ဗျာချင်းမီနယ်ကမ္ဘာလက်မြို့အဝင်အကြမ်းတ်စစ်တပ်စစ်စေးရိတ်ဂိတ်ကစစ်သားတွေကဂျင်းလင်ရွာသားဥဇော်ဝင်းထိုက်ကိုပစ်တက်ခဲ့တယ်လို့ဒေသရင်းသတင်းမြစ်တွေကပြောပြကြပါတယ်စတင်မာလာ၄ရက်နေ့မှာကမ်ပလန်မြို့ဝင်စစ်တပ်ဂိတ်မှာစောမြို့နယ်ကျင်လင်ရွာသားအသက်30နှစ်အရွယ်ဆိုင်းရဲကယ်ရီသမားဦးဇော်ဝင်းထိုက်ကိုအကြမ်းဖက်စစ်သားတွေကပစ်တက်ခဲ့တာပါအ
အကြမ်းဖက်စစ်သားတွေပြစ်တက်ပြီးတေဆုံးသွားတဲ့ဦးဇော်ဝင်ထိုက်ဟာစောမြို့နယ်ကချောင်းစုံဘက်ကိုပြစ်စီဖို့သွားပြီးတဲ့နောက်အပြန်လမ်းမှာလမ်းမပြီးတော့မြို့ဝင်ဂိတ်ဘက်ကိုရောက်လာတာကြောင့်နောက်ပြန်လှည့်နေတဲ့အချိန်အကြမ်းဖက်စစ်သားတွေကမေးမြန်းတာမျိုးမရှိဘဲပြစ်တက်ခဲ့တာလည်းဖြစ်ပါတယ်။ဦးဇော်ဝင်ထိုက်ရဲ့ရုပ်အလောင်းကိုဒီကနေ့စက်တင်ဘာလ6ရက်နေ့မနက်ပိုင်းမှာစောမြို့နယ်ကျင်းလင်းရွာကိုပြန်လည်သဲဆောင်လာကြောင်းသိရှိရပါတယ်။လက်ရှိချိန်မှာစီးရဲချင်းတွေကြောင့်ကံပတ်လက်မြို့နယ်ကိုကုန်ပစ္စည်းတွေဝင်ရောက်မှုမရှိတဲ့အတွက်ဒေသပြည်သူတွေဟာကံပတ်လက်ကမကွေးတိုင်းစောနယ်တဲကိုဆိုင်ကယ်နဲ့ပစ္စည်းတွေသွားရောက်ဝယ်ယူသဲဆောင်နေပြီးစောမြို့နယ်ဘက်ကနေပြီးတော့ဆိုင်ကယ်နဲ့လာရောက်ကြသူတွေလည်းရှိနေတာဖြစ်ပါတယ်ခင်ဗျာ။ဒါတော့များပါပြီ။နော်ပြည်သူတွေကိုလေးနဲ့လည်းလူမဆန်တက်ဖြတ်တယ်ဒီကောင်လေးတက်ဖြတ်တယ်ပြောညီပင်မှာကြတော့လေစစ်စေးဆိုပြီးတော့ဒီကောင်လေးကံပတ်လက်မှာအခုပြည်သူတယောက်ကိုတက်ပြန်ပြီဟာနော်မှာရက်ဆက်ပြန်လက်နဲ့ရှိတိုင်းပြည်သူတွေကိုအနိုင်ကျင့်ဗိုလ်ကျတက်ဖြတ်နေတဲ့ကောင်လေးငါလည်းကြမ်းပြီကြမ်းပြီလားကြမ်းပြီကြမ်းပြီဆိုအဲ့တော့ကျွန်တော်တခါတည်းပြောမယ်ကျွန်တော်တို့ဒီတနေ့တော့ကျွန်တော်တို့ပေးကြမ်းနော်တော်လန်ပြည်သူတွေကျွန်တော်တို့ဒီအစီအစဉ်ကိုကြည့်ရှုနေတဲ့ပြည်သူအားလုံးအဲ့တော့မင်းလို့ပဲငါလည်းပြောမယ်ပညာသားပါပါလူရှင်တော်လူရှင်တော်ပညာနဲ့ပဲပြောမယ်မင်းငါ့ကို ABCD မေး IT မေးABCD ID name A အားလည်းကြမ်းပြီကိုယ်လည်းကြမ်းပဲတိုင်းကျော်ကြမ်းပြီအဲ့တော့စမယ်အေးကဲ A မ A လုံးမင်းအောင်လိုက်ဟာကြမ်းလိုက်လေးထက်ကြမ်းတယ်နှမိုးလားထက်ကြမ်းတယ်ဟာကြမ်းလိုက်ဟုတ်တယ်ဟုတ်တယ်အဲ့တော့ B ဘလူးတရေသဘတ်မိစာတွေပေါင်းရင်တော့မဒီကောင်ရဲ့ရက်ဆက်ရုပ်မှမဟုတ်မမိဘူးဟာမိုက်တယ်ဗျာဟုတ်တယ်ဒီကောင်တကယ်ရုပ်မှရက်ဆက်တယ်ကောင်ကြမ်းပြီလို့မင်းရတယ်အဲ့တော့ C ပြည်သူတွေကိုစံတိုးစီတိုးဒုက္ခအမျိုးမျိုးပေးတယ်မ A လုံးမင်းအောင်လိုက်မှန်လိုက်တာကိုကဟာ A B C D ဒီတိုင်းကြီးပြည်သူအစိုးရလက်ထက်မှာကောင်းစားနေတာကိုဒီကောင်ပဲဒုက္ခပေးခဲ့တာဟာအဲ့ဒါလည်းမှန်တာပဲအေးအဲ့တော့ E မပြီးသေးဘူးငါတို့လက်ကြံသေးတယ်ငါတို့လက်ကြံရဲအဲ့ဒီကောင် E တော့မပေါက်နိုင်စရာဘူး A B C D ကျမ်းပြီမင်း E အပြီးတော့ F ပြည်သူတွေကိုလေရင်နဲ့ဒုက္ခပေးနေတဲ့ကောင်တွေဟာ KI ရအခုဗီဒီယိုတစ်ခုတက်လာတယ်ဗျာဒါပေမဲ့ပြီးခဲ့တဲ့လားတွေကလေရင်နဲ့လမ်းပြစ်တာလေဟာအဖန်စင်းနဲ့လမ်းပစ်တာအဖန်စင်းနဲ့ပစ်လိုက်ဟာမင်းရလဲလေဒီကောင်လေးဟာမင်းလေဘွားကောင်နေအကုန်လုံးမတာဖြစ်ဟုတ်ပြီအဲ့ဆို A A B C D E F A B C D တောင်ပြန်ကြက်နေရတယ် A B C တောင်ကြက်နေရမယ် G R B G နဲ့လဲတွယ်မှာနောက်ပိုင်းကျတော့ဟော R B G နဲ့ပဲတွယ်မှာအဲ A B C D E F G H ဟာမင်းအဲ့ဒီလိုလေကိုပြန်ပစ်တဲ့သတင်းတွေမြင်ရင်ဒီကောင်လေးအိတ်ပေါ်မှာမဟုတ်အဲ့လေမောင်းတဲ့သံောင်းသားတွေအိတ်ပေါ်မှာမဟုတ်ဘူးဟာမိုက်လိုက်အဲ့တော့ I ဟာပြည်သူတွေကိုသွေးပွက်ပွက်အိုင်အောင်အပြစ်မဲ့တဲ့ကလေးတွေရောယောက်ျားမိန်းမအဖိုးအဖွားမကြံလုတ်ခဲ့တဲ့ကောင်တွေငါတို့ဘက်ကမိလို့ရှိလို့ရှိရင်ဒီကောင်တွေကိုကောင်းကောင်းမွန်မွန်ထားတာကောင်းကောင်းမွန်ဒီတခါမိလို့ကတော့ဝိုင်းရိုက်လို့ခွေးလို့အိုင်အိုင်အိုင်နဲ့ပြေးစီရမယ်ကိုကဲကဲရေကိုတန်းကျော်ရေတင့်လောက်ပါပြီဗျာဟုတ်ကဲ့ခင်ဗျပြည်သူတွေရင်ထဲကတောကဒုက္ခတွေကိုခင်ဗျားတို့ကျွန်တော်တို့ခိတ္တခဏမေ့စေဖို့အတွက်တရင်နဲ့ဟာတာစီစီကိုတင်ဆက်အချင်းဖြစ်ပါလေ။ပြန်လဲတင်ဆက်အချင်းကျွန်တော်တို့မှလည်းဒီလိုနေ့ဒီလိုရက်မျိုးဆိုလို့ရှိရင်ဒီလိုလူရှင်တော်အဝေစာဝတ်ရတာကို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 လိပ်ပြမလို့။ဟုတ်ကဲ့။သို့တော့ရင်ထဲကအပူတွေတောကတွေဒီအစီအစဉ်လေးကိုကြည့်ပြီးခဏတာမေ့ပျောက်ဖို့ရည်ရွယ်ပါတယ်ခင်ဗျာ။အဲ့တော့ခင်ဗျားတို့ကျွန်တော်ဆက်လက်ပြီးတော့စူးစမ်းကြပါစို့။စူးစမ်းကြပါစို့။တရင်နဲ့ဟာတာအစီအစဉ်ကိုလည်းနောက်နောက်တရင်ကောင်းနေနဲ့ပြည်သူလူထုရည်စရာဟာတာတွေအများကြီးတင်ဆက်နိုင်အောင်စူးစမ်းပါမယ်လို့ဂရုပေးဒီမြနဲ့နားပါရစေခင်ဗျာ။Rene Hata